Shedong Ashane, Japan Lungemia Kizema, Japan Nangene, ASEAN Nangariga, Lungedoma Joba Wembi, Mamanangama Shide, Takado Didiga, Lungen Nasaku Uti, Pangwen Yashima Pibare Kizema, Nanganaga Region Gongri, Matunida Yuga in Jimuri, Bada the Gari go Lila Gwen Yashima Pidello, Kizin Yapo Gongzong of Yobare. The program up or not, the clay. ကိုယ့်ရေကိုယ်တက်လာတဲ့ပရိုဂရမ်ကမှနေနေဆိုတာအရင်ကောင်းတဲ့ပရိုဂရမ်ဖြစ်တယ်ပြီးတော့မှဒီဂျပန်ဆိုရငွေကြေးအမြောက်များကုန်ကြခံထားတာပါရှင်အရင်ဝင်များပါတယ်ကုန်ကြတဲ့ငွေကြေးကနေအဲ့တော့ဒီလိုတွေ့ကြုံရရဖို့အတွက်ဖန်တီးထားတာပြတော်တော်လူငယ်တွေအားလုံးကိုရှောက်ဆိုစစ်ပါတယ်ဒါနှစ်တိုင်းခေါ်တဲ့ပရိုဂရမ်ဖြစ်ပါတယ်ခရီးစဉ်မှာပါဝင်ဖို့အတွက်အင်္ဂလိပ်စာနဲ
ဒီကနေ့ဒီပါအရှိတော်အရှာနဲ့ဂျပန်လူငယ်များသမောခီးစဉ်ကို 1948 ခုနှစ်ကစတင်ခဲ့တာဖြစ်ပြီး 2012 မှာဆိုရင်တော့ 49 ကြိမ်မြောက်ခီးစဉ်ကိုစတင်မှာဖြစ်ပါတယ်ခင်ဗျာ